Hello မင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ကျွန်တော်ဒီဥစားပေါ့နော် Google account ပေါ့နော် Gmail account တွေမှာကျွန်တော် two factor authentication ခဏနည်းလေးကိုကျွန်တော်ရှင်းပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ PC မှာဆိုရင်တော့ကျွန်တော်ဒီဘက်ချမ်းကိုကျွန်တော် Gmail account ဝင်ထားတယ်ဆိုရင်ကျွန်တော်တို့နော်ဒါကတော့ Chrome လို့တစ်ခါတည်းမှာပေါ်နေတာပေါ့နော်ကျွန်တော်နော် Chrome မဟုတ်ဘူးကိုသုံးမဲ့ဟာကကျွန်တော်တို့တခြား browser ဆိုရင်ကျွန်တော်တို့ Google ဆိုတော့သွားပါမှာပေါ့နော် Google.com ဆိုတော့ကျွန်တော်တို့သွားရမယ်သွားပြီးတဲ့အခါမှာကျွန်တော်တို့ဘက်ချမ်းကကိုယ့် account icon လေးနေပြီးကျွန်တော်တို့ကနေပြီးတော့ manage your Google account ဆိုတာနှိပ်ပေးရမယ်အဲ့ဒါကမှကျွန်တော် security ကိုလာပေါ့နော် security ကိုလာပြီးရင်ဒီထဲမှာကျွန်တော်တို့ဒီမှာ two step verification ဆိုတာလည်းကျွန်တော်တို့ရှိတယ်ပေါ့နော်ဒီထဲမှာကျွန်တော်တို့ကနေပြီး two step verification ကျွန်တော် on ပေးလို့ရတယ်ဒီမှာကျွန်တော်တို့get started ကိုနေပြီးကျွန်တော်တို့ကနေပြီးတော့စပြီးတော့အသုံးပြုလို့ရတယ်အဲ့တော့ကိုယ့်ရဲ့ password ထည့်ပေးမှာပေါ့နော် password ထည့်လိုက်ပါပြီး next ကိုနှိပ်ပေးလိုက်ပါဟုတ် password မှားနေတယ် sorry အဲ့တော့ကျွန်တော် password တယူလိုက်မယ် X Okay เนาะအဲ့တော့ two step ကိုကျွန်တော်တို့အကောင်းဆုံးအသုံးပြုတဲ့နည်းလမ်းကတော့ကျွန်တော်တို့เนาะဖုန်းတစ်လုံးကနေပြီးမှတခြားနေရာမှာအကောင့်ဝင်ခဲ့တည်ရှိတော့เนาะကိုအရင်အကောင့်ဝင်ထားတဲ့ဖုန်းတစ်လုံးကနေပြီးတော့မှကျွန်တော်တို့ approve လုပ်ပေးတဲ့နည်းပေါ့เนาะကျွန်တော်မှဆိုရင်ဒီအကောင့်ကိုကျွန်တော်ဒီဖုန်းတစ်လုံးမှာကျွန်တော်ဝင်ထားတယ်အဲ့ဒါကြောင့်မလို့တတိယဖုန်းတစ်လုံးပေါ့เนาะကျွန်တော်တစ်ခါမှမဝင်ဘူးတတိယဖုန်းတစ်လုံးတော့လကောင်းဒါမှမဟုတ်ရင်တတိယ laptop ပေါ့เนาะတပ်ပါတီ laptop မှာတပ်ပါတီဖုန်းခုမှာကျွန်တော်ဝင်ခဲ့မယ်ဆိုရင်ပထမဝင်ထားတဲ့ဒီဖုန်းတစ်လုံးကနေပြီးတော့မှ approve ပေးမှကျွန်တော်တို့ဝင်လို့ရမယ့်ဟာမျိုးပေါ့เนาะလုပ်လို့ရတယ်ဒါကကျွန်တော်တို့သူ recommend ပေးတဲ့နည်းပေါ့เนาะကိုကဒီနည်းမကြိုက်ဘူးဆိုရင် show more option တွေတခြားနည်းလမ်းတွေလည်းရှိတယ်ဥပမာเนาะနံပါတ်1က security key ဆိုတာကကျွန်တော်တို့เนาะ key ရှစ်လုံးစီပါတယ်အတွဲတွေပါတယ်ကျွန်တော်တို့ကဏ္ဍတွဲတွေသူကပေးမှာဒါတွေကိုကိုကနေပြီးတော့အကောက်ဝင်တဲ့အခါမှာတောင်းအောင်ပေါ့เนาะအဲ့တော့ device တစ်ခုမှာကိုယ့်ရဲ့ Gmail ကောက်ဝင်ရင် password ထည့်ပြီးတာနဲ့သူကနေပြီးတော့ဒီလို code တွေလာတောင်းတယ်အဲ့ဒီအခါမှာကိုက security key တွေကတစ်စုံကိုကိုကထည့်ပေးရမှာပေါ့เนาะအဲ့လိုမျိုးတစ်ခါဝင်တစ်စုံတောင်းအောင်ပေါ့เนาะဒါက definition နောက်တစ်ခုက text message or voice call ပေါ့เนาะဒါကကျွန်တော်တို့ဗာလဲဆိုတော့ကိုတတ်မှတ်လိုက်တဲ့ဖုန်းနံပါတ်တစ်ခုကိုသူကနေပြီးတော့ကို device အသစ်မှာဝင်တဲ့အခါမှာကုတ်တော်လည်းကောင်းကျွန်တော်တို့เนาะဖုန်းခေါ်တာတော့လည်းကောင်းလုပ်ပေးတာပေါ့เนาะဖုန်းခေါ်ပြီးတော့ကိုယ့်ရဲ့ကုတ်ကိုပြောပြရတော့လည်းကောင်းကိုယ့်ရဲ့ကုတ်ကိုเนาะ SMS ပို့ပြရတော့လည်းကောင်းလုပ်တယ်ပေါ့เนาะအဲ့ဒီကုတ်တွေကိုကိုထည့်ပေးမှဝင်လို့ရတဲ့ဟာမျိုးပေါ့เนาะဒီနည်းတွေလည်းကျွန်တော်တို့ရှိတယ်ကြက်တဲ့နည်းကိုသုံးပါပေါ့เนาะအဲ့တော့အသုံးရတဲ့နည်းကတော့ဒီနည်းကတော့ကျွန်တော်တို့เนาะဒီ devices can get prompts ပေါ့เนาะကိုယ့်ရဲ့ရင်ဝင်ပေးတဲ့ device မှာကျွန်တော်တို့ prompt လေးပေါ်လာပြီးတော့အဲ့ကနေ proof ပေးတဲ့နည်းကတော့ကျွန်တော်တို့အသုံးရတဲ့နည်းပေါ့เนาะဒီနည်းကိုသုံးမဲ့ဆိုတော့ကျွန်တော်တို့ continue နှိပ်လိုက်အောင်မယ်ဒါတော့ကွာသူက backup ပေါ့เนาะ backup option ထည့်အောင်မလားပေါ့เนาะအရင်အနေနဲ့ကျွန်တော်တို့တခြားနည်းကိုထည့်အောင်မလားပေါ့ two step အနေနဲ့ပေါ့เนาะဟိုမှာဖုန်းနံပါတ်ကိုကျွန်တော်တို့ SMS ပို့ခိုင်းတာမျိုးထည့်အောင်မလားပေါ့ကျွန်တော်မထည့်တော့ဘူးထည့်တော့ကျွန်တော်တို့ use another backup option ကျွန်တော်နှိပ်လိုက်ရတယ်အဲ့တော့တွားနေပြီးတော့ကျွန်တော်တို့ backup code တွေပေးတာပါเนาะဒီ backup code တွေကိုကိုကနေပြီးတော့ဟိုးတာပေါ့เนาะဒီ print လုပ်ထားလဲရတယ်ကျွန်တော်တို့ download ဆွဲထားလဲရတယ်ပေါ့เนาะဟုတ်အဲ့လိုမျိုးအဲ့ဒီ code တွေကိုကနေပြီးတော့နောက်ထပ် account တက်ဝင်တဲ့အခါမှာကိုကနေပြီးတော့သုံးပေးရမှာပေါ့เนาะအဲ့တော့ကျွန်တော်ကဒီမှာဆိုရင်เนาะကျွန်တော်က download ဆွဲထားလိုက်မယ်โอเคအဲ့ပေါ့နော်ကျွန်တော် backup code တွေကို download ဆွဲလိုက်ပြီအဲ့တော့ကျွန်တော်နံပါတ်လေးနဲ့တော့ပေးလိုက်အောင်နော် backup code ကိုရောမှာဆိုတော့ဒီကောင်ကိုကျွန်တော်ထောက် F2 နဲ့ပြီးတော့ okay အဆင်ပြေတယ်ကျွန်တော်ပါပြီလား okay နောက်ပြီးကျွန်တော် list ကိုနေပြီးလိုက်မယ်အဲ့ဒါရပြီပေါ့နော်ဒီမှာကျွန်တော်တို့ two step verification ကိုကျွန်တော်ထမ်းဝင်နေပြီးတော့ကျွန်တော်တို့ဖွင့်လို့ရပြီဒါကတော့ကျွန်တော်တို့ computer မှာ two step verification ကိုကျွန်တော်တို့ဖွင့်နေပြီပေါ့နော်ဖုန်းမှာလည်းကျွန်တော်တို့အလားတူပါပဲဖုန်းမှာဆိုရင်ကျွန်တော်တို့နော်ကိုယ့်ရဲ့ဒီ setting ထဲကိုသွားရမယ်ဒါပေမဲ့ setting တွေကကျွန်တော်တို့ကနေပြီးတော့ Google ဆိုတဲ့ဟာတွေကျွန်တော်တို့သွားရမယ်နော်အဲ့ဒီထဲမှာကိုနော်manage လုပ်ချင်တဲ့အကောင့်ကိုရွေးလိုက်ပါတော့ဒီမှာအကောင့်တွေအများကြီးရှိတယ်အဲ့ဒီကနေကို manage ပေးချင်တဲ့အကောင့်ကိုရွေးလိုက်ရွေးပြီးတဲ့အခါမှာ manage your Google အကောင့်နှိပ်မယ်ဒီမှာကျွန်တော် security tab ကိုသွားအောင်နော် security tab ကိုသွားမယ်ဒီအောက်မှာကျွန်တော် two step verification ကျွန်တော်တို့ရှာပေးရမှာပေါ့နော်ကျွန်တော်မှာ two step ဝင်လာပြီးသားပေါ့နော်ဒါကိုကျွန်တော်ပြဖြောက်ချင်တယ်ဆိုရင်ဒီဘက်ချမ်းဟာလေးကျွန်တော်နှိပ်ပေးရမှာပေါ့နော်ကို browser တစ်ခုကိုရွေးပြီးလိုက် Chrome သုံးမယ်
password ထည့်ပေးအောင်ပေါ့နော်ကျွန်တော် password ထည့်ပေးလိုက်ပါမယ်နောက်ကျွန်တော်ဒီကောင်ပြပိတ်လိုက်မှာပေါ့ဒီမှာကျွန်တော် on ထားပြီးသားခုန2ပဲကျွန်တော်တို့မှာလာ on လို့ရတယ်ပိတ်မယ်ဆိုရင်ကျွန်တော်ဒီကောင် turn off နေပြီကျွန်တော်ပိတ်လိုက်မယ် turn off okay two step verification ကပိတ်သွားပြီပေါ့နော်ပြန် on ချင်တယ်ဆိုရင်လည်းကျွန်တော်ဒီလွယ်လေးပဲကျွန်တော်တို့เนาะကျွန်တော်တို့တရားနေပြန်သွားပြီးကျွန်တော်တို့ two step verification ကိုကျွန်တော်သွား on လို့ရတယ်ခုနကကျွန်တော်တို့ computer ပေါ်တဲ့အတိုင်းပဲget started နေပြီးတော့ကိုကြိုက်တဲ့နည်းလမ်းတွေကိုရွေးပြီးတော့ကျွန်တော်တို့two step verification on လို့ရတယ် password ကတော့ကျွန်တော်ထည့်ရမယ်okay တရားနေခုနအတိုင်းပဲเนาะကျွန်တော် computer မှာပေါ်တဲ့အတိုင်းပဲလာပေါ်တယ်ဒီမှာကိုကနေပြီးတော့เนาะခြားနည်းလမ်းတွေရွေးလို့ရတယ်လို့တရားနေ continue နေပြီးတော့ခါရတော့လို့ရတယ်ဒီမှာ bucket နေပြီး phone number ထည့်လို့ရတယ်လို့အခြားနည်းလမ်းတွေကျွန်တော် use another bucket ကိုသုံးပြီးတော့ထည့်လို့ရတယ်ပေါ့နော် code တွေပါတယ်ထည့်ပြီးတော့เนาะအဲ့တော့ကျွန်တော်ကဒီကောင်မသုံးတော့ဘူးเนาะသုံးမယ်ဆိုတော့ list ကိုနေပြီးကျွန်တော်တို့ကနေ time လို့ပြလိုက်ရပြီ two step မသုံးတော့ဘူး okay အဲ့ကျွန်တော်တို့စစပြန်ပြီးထွက်လိုက်ရင်ရပြီပေါ့နော်အဲ့တော့ဘာမှမခက်ပါဘူးကျွန်တော်တို့เนาะအဲ့တော့ laptop မှာရောကျွန်တော်တို့ဒီကိုယ့်ရဲ့ဒီဖုန်းမှာရောကျွန်တော် two step verification ကိုကျွန်တော်တို့เนาะအစဉ်ပြေချုံးပြီးဆိုတာကျွန်တော်တို့ on ပေးလို့ရပါတယ်အဲ့တော့ two step confirmation အပြင်ကိုယ့်အကောင့်ကို password သိုံနဲ့ဝင်လို့မရတော့ဘဲနဲ့ကျွန်တော်တို့เนาะဒီ password ထည့်ပြီးတဲ့အခါမှာနောက်တစ်ဆင့်အနေနဲ့เนาะဒီကိုယ့်ရဲ့ရင်ဝင်ပြီးသားဖုန်းကနေပြီးတော့ upload လုပ်ပေးတာမျိုးဒါမှမဟုတ်ရင်ကိုယ့်ရဲ့ဖုန်းစီကိုပို့လာတဲ့ကုတ်ကိုထည့်ပေးတာမျိုးဒါမှမဟုတ်ရင်ခုနက security key တွေကတစ်စုံထည့်ပေးတာမျိုးလုံးမအကောင့်ကိုဝင်လို့ရတဲ့ဟာမျိုးဖြစ်သွားတာပေါ့နော်အဲဒီတော့ကျွန်တော်တို့ကနေပြီးတော့ပို့ပြီးလုံခြုံတဲ့ကျွန်တော်တို့เนาะ Gmail သုံးစွဲမှုကိုခန်းစားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီပို့ကြပါအားလုံးဆင်ပြေကြပါစေဗျာ